ဟယ်လိုအားလုံးပဲမင်္ဂလာပါပန်းသီးပင်တွေးကျင်ပါတယ်ပန်းသီးသီးတာတွေးကျင်ပါတယ်ဟိုတလောတော့ကျွန်တော်ပန်းသီးအပွင့်နေပန်းသီးပင်ကအပွင့်နေအများကြီးပွင့်တာကိုကျွန်တော်ပြထားတယ်အခုတလောတော့ပန်းသီးတွေသီးနေပြီဗျာနော်ပန်းသီးတွေသီးနေအောက်မှာတော့ကျွေးနေတယ်ကျွန်တော်အခုပန်းသီးပင်အောက်ကိုရောက်နေတယ်ပန်းသီးသီးတာမမြင်ဘူးတဲ့လူတွေအတွက်ကျွန်တော်ပြပေးမှာဖြစ်ပါတယ်ပန်းသီးလေးတွေမကြအသေးလေးဆိုနည်းနည်းချင်သေးတယ်ဒီမှာကြည့်ပန်းသီးပင်မမြင်ဘူးတဲ့လူတွေဒီမှာကြည့်ဟောမြင်ဘူးတဲ့လူတွေအတွက်ကိုကျွန်တော်ပြရမှာမမြင်ဘူးတဲ့လူတွေအတွက်နော်တီးနေတာမှာအများကြီးပဲပန်းသီးနေတာပန်းသီးနေတာမှာအများကြီးပဲနော်ပန်းသီးနေတာမှာအများကြီးဒီမှာအများကြီးပဲပန်းသီးလေးတွေမကြည့်ပန်းသီးလေးတွေမှာအများကြီးပဲပန်းသီးဟိုဒီမှာအောက်မှာကျွေးနေတာမှာအများကြီးပဲပန်းသီးတွေကလည်းနည်းနည်းတော့နားမယ်ဒါတိတ်အမှတ်လာအောင်ဒီမှာအောက်မှာလည်းကျွေးနေတာမှာအများကြီးပဲမကြည့်အောက်မှာကျွေးနေတာလေးတွေအများကြီးပဲအောက်မှာကျွေးနေတာလေးတွေကအများကြီးပဲဆိုတော့ဒီမှာအတီးကြီးအများကြီးပဲဒီမှာပြောင်းအောင်နေရမယ်ဒီမှာအများကြီးပဲဟိုဘက်မှာတပင်ကိုသွားပြအောင်မယ်မကြည့်အများကြီးပဲဟိုဒီသီးလေးကလှဟိုဘက်ကိုတေချာမြင်ဘူးအောင်ဟိုဘက်ကိုကင်မရာနဲ့လှည့်ပြမယ်ဒီမှာပါဒါပန်းသီးလေးတွေနော်ဒီမှာပန်းသီးပင်မမြင်ဘူးပန်းသီးတာမမြင်ဘူးပြောနေတယ်လူဒီမှာပန်းသီးနော်တီးရတော့အရွက်ကတော့နည်းနည်းများတယ်ကျွန်တော်ဟိုဘက်ပင်ကိုတစ်ချက်သွားပြပေးမယ်မပန်းသီးလေးတွေပါမပန်းသီးလေးတွေကျွန်တော်ဟိုဘက်ကတပင်ကိုတစ်ချက်သွားပြပေးအောင်မယ်အဲ့နားကတပင်နေတော့နည်းနည်းပူတယ်ဗျဒီနည်းနည်းပူတယ်ဆိုတော့မျက်မှန်နည်းနည်းတက်ဒီကမျက်မှန်လေးတက်မယ်ဟိုဘက်မှာတပင်အဲ့နားမှာတပင်ကိုသွားပြပေးမယ်နည်းနည်းတော့ပြေးလိုက်မယ်ဟိုမှာဒီမှာပါရီပွဲလုပ်နေတာခဏလေးပါရီပွဲပါတခါလေးတစ်ဆက်တည်းပြပေးမယ်ဒီမှာဒီပင်ပဲခင်ဗျာနင်ဒီပင်ပဲဒီမှာကျတော့နည်းနည်းသေးသေးတယ်မတက်သေးလေးတွေနည်းနည်းသေးသေးတယ်ဒီပင်လေးကတော့နည်းနည်းသေးသေးတယ်မကျဟာတီးရမှာလိမ့်နေရပဲနောက်ထပ်2လ3လလောက်ဆိုအကြီးကြီးဖြစ်ပြီအဲ့ချိန်ကျရင်တစ်ချက်ကျွန်တော်လာပြန်ပြပေးအောင်မယ်သိလားလာပြန်ပြပေးအောင်မယ်ပန်းသီးချင်းနဲ့နည်းနည်းအနူလေးတွေဆိုနည်းနည်းချင်းတယ်ဥပမာပါတီပွဲလောက်တာကျွန်တော်ပြပေးမယ်ပါတီပွဲဘာလို့ကင်စားနေလဲဆိုတော့နောက်ထပ်ဘာပြစရာရှိသေးလဲပန်းသီးပင်ဒီဟိုဘက်မှာစတော်ဘယ်ရီခင်းရှိတယ်စတော်ဘယ်ရီခင်းလည်းဆိုပြပေးမယ်ဒီမှာပါတီပွဲလုပ်နေတာကင်စားနေပါတယ်ဘာဘီကျူဒီမှာပါတီပွဲလုပ်မယ်